ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမသူတာလူမှုဘဝအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်ရဲ့အစီအစဉ်မှာဆိုလို့ရှိရင်စိတ်နဲ့ပတ်သက်တဲ့ကျမရဲ့အကြောင်းလေးကိုဆွေးနွေးတင်ဆက်သွားမှာပါ။ဒီအစီအစဉ်မှာဆွေးနွေးတင်ဆက်သွားဖို့အတွက်ဒေါက်တာဖြိုးတီဟာကိုလည်းမှုရနေတူဖိတ်ခေါ်ထားပါတယ်။ဆရာကြီးမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါညီမရေ။ဟုတ်ကဲ့ပါဆရာဒီတစ်ပတ်မှာဆိုလို့ရှိရင်ကဒါဆိုရှယ်မီဒီယာမှာပေါ့နော်တယောက်နဲ့တယောက်ဒါဝေဖန်ပုတ်ချပြီးအတိုက်ခိုက်တာတွေရှိတာတွေဒါဆိုရှယ်မီဒီယာမှာနေမဟုတ်ဘူးအဒီအပြင်လောကမှာဆိုလို့ရှိရင်လည်းဒါအချင်းချင်းမနာလို့ဖြစ်တာမျိုးပြီးလို့ရှိရင်အဲ့လိုမျိုးဝေဖန်ပြောဆိုတာမျိုးတွေဒါဖြစ်နေရှိတယ်ပေါ့နော်ဒါလူတိုင်းနဲ့ကြုံတွေ့ရမယ်လို့ထင်ပါတယ်အဲ့ဒါနေပတ်သက်ပြီးတော့ဆွေးနွေးပြပါအောင်ဆရာဟုတ်ဟုတ်ကဲ့မနာလို့စိတ်ဆိုတာကတော့လေကျွန်တော်တို့ကဟိုသူများမှာပဲရှိရပေါ့နော်သူများတွေကမနာလို့ဖြစ်ကြတယ်ပေါ့နော်အဲဟိုနင်တို့ရဲ့မနာလို့စိတ်ကလေးရှော့ဂျေဝင်တာလေးတွေရှော့ပေါ့ကျွန်တော်ဒီလိုမျိုးပဲပြောလို့ပြောမှရှိတယ်ဒီကနေ့ကတော့မနာလို့စိတ်မှာကျွန်တော်ထင်မနာလို့စိတ်ကကျွန်တော်တို့အားလုံးမှာဟိုရှိတဲ့စိတ်အညစ်အကြေးတစ်ခုလို့ကျွန်တော်တို့ဟိုပြောလို့ရတယ်ပေါ့နော်လူတိုင်းမှာရှိတယ်ဒါရုပ်ရှင်သားတွေကြည့်မလားကျွန်တော်တမိုင်းဖြစ်စင်တွေကြည့်မလားအကုန်လုံးကဒီမနာလို့စိတ်ပေါ်မှာအခြေခံပြီးတော့ပဲကျွန်တော်တို့ဖြစ်နေကြတာပေါ့နော်တကယ်ဒီမနာလို့စိတ်ကိုမထိမ့်သိမ့်နိုင်တော့မစီမံနိုင်တော့တဲ့အခါမှာအမြင်ကိုထွက်လာပြီးတော့ကိုမနာလို့ဖြစ်နေတဲ့သူတယောက်ရဲ့ပျက်စီးရာပျက်စီးရောက်ကြံစီရာမျိုးတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကဒါရုပ်ရှင်ကားရဲ့တမိုင်းဖြစ်ရတဲ့မှာတွေ့နေရတယ်တကယ်လည်းကျွန်တော်တို့နေ့စဉ်ပေါ်မှာလည်းဒီစိတ်တွေကရှိနေတာပဲเนาะအဲ့တော့ကျွန်တော်ကနှစ်ပိုင်းခွဲပြီးတော့ဆွေးနွေးချင်တာပေါ့ပထမတစ်ပိုင်းကတော့ဟိုကို့မှာရှိတဲ့မနာလို့စိတ်ကိုဘယ်လိုစီမံမလဲပေါ့เนาะဘာလို့ကို့မှာလည်းဒါရှိတာပေါ့เนาะနောက်တော့ဘိုင်းကကျတော့သူများကို့မနာလို့လို့အဲလာပြီးတော့တိုက်ခိုက်တယ်ပေါ့เนาะခုနပြောတဲ့အိစံပေါ့အဲ့တော့အဲ့လိုမျိုးတွေမှာကိုဘယ်လိုစိတ်နဲ့စိတ်အဲ့ဒါလည်းကြော်ဖြတ်မယ်လေနော်ဒါဒီနှစ်ပိုင်းကျွန်တော်ခွဲပြီးတော့ပြောပြချင်တာဘာလို့ဆိုမနာလိုစိတ်ကသူ့ဘာမှလည်းရှိရဲကို့မှလည်းရှိရဲနော်အဲ့တော့ကို့မှရှိတဲ့မနာလိုစိတ်ကိုဘယ်လိုစီမံမလဲဆိုတော့မနာလိုစိတ်ဒီကျွန်တော်ဘယ်အကြောင်းအရာတွေပေါ်အခြေခံပြီးတော့ဖြစ်တယ်လဲပေါ့နော်ဆိုလို့ရှိရင်အဓိကအားဖြင့်အကြောင်းချက်အားခုရှိတတ်တယ်ပေါ့နော်ပထမတစ်ချက်ကတော့ကို့ဘဝနဲ့ပတ်သက်လို့ဂျင်းနှက်မှုမရှိတဲ့အခါကို့ဘဝကြီးကိုမဂျင်းနှက်ဘူးမဂျင်းနှက်တဲ့အခါမှာအဆင်ပြေနေတဲ့လူတွေကိုကိုကိုထွက်ပေါက်ကဘယ်နာစိတ်ကိုဘယ်နာထွက်ပေါက်ပေးရမှာမသိဖြစ်တာပေါ့နော်အဲ့ကောင်မှာအဆင်ပြေနေတဲ့လူတွေတွေ့တဲ့အခါမျိုးเนาะဘဝကိုကိုကဘယ်လိုဖြစ်သွားလဲအဆင်မပြေတော့လေကျွန်တော်တို့လည်းတစ်ခါတလေစိတ်အရန်စိတ်အချင်ပေါက်နေရင်ဘာမှအကောင်းမြင်ဘူးเนาะဆိုတော့လူတွေကကျွန်တော်ဆဲကျင်နေတယ်เนาะအဲ့လိုအခါတွေဖြစ်တဲ့အခါဆိုတော့ဘဝနဲ့ပတ်သက်လို့မချိနဲ့ကိုမချိနဲ့ကိုဘဝကိုမချိနဲ့တဲ့အခါမှာသူတို့ဘာမှမနာလို့ဖြစ်တယ်ပေါ့ဒီတော့အဲ့ဒါလေးဆက်ဆက်တာပါလဲဆိုတော့ self esteem လို့ခေါ်တယ်ကိုယ့်ကိုယ်ကိုလေးစားမှုမရှိတော့ကိုယ့်ကိုယ်အသုံးမချအောင်လုပ်ထင်တာကိုယ့်ကိုယ်ကိုလူရမဝင်လို့ထင်တာကိုယ့်ကိုယ်ကိုညံ့နေလို့ထင်တာဘာမှမလဲအခုရဲ့ relationship ဥပမာသူ့ပြင်အမျိုးသမီးတွေဆိုရင်ဒါမမပြီးမှာကကျွန်တော်ကိုဝါဒတော့ဟိုအားကောင်းတဲ့နိုင်ငံဖြစ်တဲ့အတွက်အမျိုးသားကချစ်တာလင်ကောင်းသားကောင်းရတာရောအခုဒီလက်တော်ခက်စားနေရတယ်ဆိုယောက်ျားလေးရဲ့ကိုယ်ဘလောက်ကိုတင်တောင်းတာတော့ဒါတွေကမြုပ်မိတယောက်ရဲ့ဂုံသိက္ခာလို့မှတ်ယူနေကြတဲ့အချိန်မှာကိုကအင်တာကိုမရှိသေးတာတော့မပြုတ်ပါသေးတာတော့ဒါမှမဟုတ်အင်တာကိုကွဲထားတာ relationship နဲ့အကြိုက်တွေ့ထားပြီးမှပြတ်သွားတာတော့ဒီဟာတွေကမြုပ်မိတွေရဲ့ self esteem ကျဆင်းစေရပေါ့နော်အဲ့တော့မျိုးသားတွေမှာဆိုတော့အလုတ်ကိုင်မရှိတာပါတော့နော်ဒါမှမဟုတ်တချို့မျိုးသားတွေမှာဆိုကျွန်တော်တိမ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးချိတ်ဆက်ပြောမှရင်ပန်းတိမ်ပန်းမျိုးဖြစ်နေတာဒီခါတွေမှာ self esteem ကျလို့ရှိရင်ဒီလူတွေဒီပြန်စဉ်းစားကြည့်တဝင်းအရန်တူဝင်တယ်အဲ့လိုမျိုးသားမျိုးသမီးတွေဆိုရင်နော်အိမ်တော်ဘက်ဆိုအလုံးကျော်တဝင်းတူတယ်မနာလို့ဖြစ်လို့ရတယ်ဒါကြီးကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါဒုတိယတစ်ချက်ပေါ့တော့တတိယတစ်ချက်ကတော့ဒါတွေနဲ့ဆန့်ကျင်ဘက်လို့ပြောလို့ရမယ်နောက်တစ်ခုက pride လို့ခေါ်တဲ့အရန်မာမာနာကြည်လွန်တာပေါ့အရန်ဂုံကိုအရန်ဂုံဖော်လွန်တာပေါ့အဲ့လိုလူတွေကလည်းသူငါအရန်တော်တယ်ငါအရန်ချောတယ်ငါအရန်ချမ်းသာတယ်ဆိုတာဖြစ်နေတဲ့လူတွေကလည်းတဖက်မှာဘာဖြစ်လဲဆိုတော့မနာလို့စိတ်ကိုကြည်တယ်။ဘာလို့ဆိုတော့သူတို့ထက်နည်းနည်းတာဝါတာနဲ့ဥမာကြောင်းမငင်ငယ်တဲ့အဆင့်တက်ကအရင်တော်ဆုံးဆိုတဲ့လူကသူတို့ကနည်းနည်းလေးတော်တဲ့လူပေါ်လာလိုက်တာ။အဲ့လူကိုသူကမနာလို့ပို့ပြီးဖြစ်လွယ်တယ်ပေါ့နော်။အဲ့ဒါမို့လို့အရင်ဒီကိုဂုံမောင်းလွန်းတဲ့လူပေါ့။မမာနာထောင်လွှားလွန်းတဲ့လူတွေကလည်းဒါမနာလို့ဖြစ်တတ်တယ်။နောက်တစ်ခါ desire လို့ခေါ်တဲ့လူချင်းတက်မှတ်စိတ်များတာပေါ့နော်။ဟိုကဆိုလဲဝယ်ခြင်းတရားဆိုလဲဝယ်ခြင်းဟိုကားစီးခြင်းဒီဖုန်းသုံးခြင်းအဲ့လိုလူတွေကလည်းသူတို့ထက်တာနေရတယောက်ယောက်ကသူတို့ထက်ပူတာတဲ့ဖုန်းမသူတို့ကအခုမဟုတ်ကင်လေးတော့ဖုန်းဝင်ပေါ်တယ်အောက်သွားပြီနောက်ထပ် iPhone အစ်စ်ကိုကိုကမဝယ်ရသေးတဲ့အချိန်မှာနောက်တစ်ယောက်ကဝယ်နေပြီဆိုရင်တော့မနာလို့စိတ်ဖြစ်တတ်တယ်ပေါ့နော်နောက်ဆုံးနံပါတ်5ကတော့ comparison လို့ခေါ်ရကျွန်တော်ဒီများနဲ့သွားနိုင်ရှင်နေတော့ကိုကနေနေအကောင့်ပေါ့ဒီများနဲ့သွားနိုင်ရှင်ပြီးတော့တွေးမိလိုက်လို့ရှင်ကိုကအရင်နှိမ့်ကြနေတယ်ဆိုရဲအတူတူဝင်လာရင်လည်းကျွန်တော်မနာလို့စိတ်ဖြစ်တတ်တယ်ပေါ့နော်အဲ့တော့ဒီအကြောင်း5ချက်ချက်အဓိကဖြစ်တတ်တယ်ဆိုတော့ကိုဘာကြောင့်မနာလို့စိတ်ဖြစ်နေရမလဲဆိုတော့ကိုကကိုသိဖို့လိုအပ်တယ်ပေါ့ဒါကြောင့်ကိုရဲ့မနာလို့စိတ်ကိုစီမံမယ်ဆိုတော့ပထမဆုံးအရေးကြီးဆုံးချက်ကတော့လက်သိမ်းခံဖို့ဖြစ်တယ်မနာလို့စိတ်ကသူများမှာပဲရှိတာမဟုတ်ငါမှာလည်းရှိတယ်ငါသူ့အပေါ်မနာလို့ဖြစ်နေရဆိုတော့အချက်ကိုပထမဆုံးကလက်သိမ်းခံဖို့လိုအပ်တယ်ပေါ့ပြီးတော့မှကိုအကြောင်းကြီးကိုစဉ်းစားမယ်ပေါ့နော်
ကိုကကို self esteem ကျနေလို့เนาะကိုဘဝနဲ့ပတ်သက်လို့ဉာဏ်နဲ့နှစ်သက်မှုမရှိလို့မနာလိုစိတ်ဖြစ်နေတာဆိုရင်ဒါကိုဖြေရှင်းမှအဲ့မနာလိုစိတ်ကပြေးလည်မယ်ပေါ့เนาะအဲ့တော့အဲ့အတွက်ကိုကအလုပ်တစ်ခုခုလုပ်တာเนาะကိုကကိုကအသုံးဝင်နေအောင်ပေါ့တနေ့တနေ့ကိုတန်ဖိုးရှိနေတယ်လို့ကိုကိုခံစားရအောင်ကျွန်တော်လုပ်တာမျိုးဘာလို့လဲကိုဘဝတသက်တာမှာကျွန်တော်တို့တစ်ခါလေကြာကိုအရှိတရားကိုမိတတ်တယ်ဥပမာကိုအရန်အောင်မြင်ထားခဲ့ဘူးတာကိုမှရှိတဲ့အောင်မြင်မှုတွေမိပြီးတော့တရားရဲ့အောင်မြင်မှုတော့အားကြပြီးမနာလို့ဖြစ်နေတယ်ကျွန်တော်တစ်ခါလေဖြစ်တတ်တယ်ပေါ့နော်ဆိုတော့ကိုဘာတွေလုပ်ခဲ့တယ်ကိုမှဘလို့ရေးချင်းနေရှိတယ်ဘလို့အားသာချက်တွေရှိတယ်ဘလို့အောင်မြင်မှုတွေရခဲ့တယ်ဆိုတော့ပြန်ပြန်ပြီးတော့တွေးပေးတာဒါလေးညာကိုရဲ့ self esteem ကိုပြင်တင်ပေးရကျွန်တော်တို့ရောက်တယ်ပေါ့နော်ဆိုတော့ဒီအချက်ကလေးတွေကိုဘာကြောင့်ဒါကိုဖြစ်လဲဆိုတော့လုပ်ရဥပမာတရားရဲ့အရန်သွားနှိုင်းရှင်မိနေတတ်တယ်တော့ဒီကလာဆိုကျွန်တော်တို့ဖြစ်တယ်ဒါမျိုးဆိုကျွန်တော်ဘာလုပ်လဲဆိုရှယ်မီဒီယာနည်းနည်းရှော့တော့ဘာလို့ဆိုရှယ်မီဒီယာအသုံးပြုခြင်းကတနည်းအရင်နိုင်ရှင်ဖို့အတွက်ရခိုင်လို့ညာဥပမာကျွန်တော်ကညီမဆိုညီမကိုကျွန်တော်မသိမသိဆိုပုံမှန်ဆိုသိစရာအကြောင်းမရှိဆိုရှယ်မီဒီယာပေါ်မှာညီမနဲ့ကျွန်တော်နဲ့ friend ဖြစ်တော့ညီမအကြောင်းနဲ့ကျွန်တော်သိရတယ်နော်သိရတော့ကိုယ့်ကိုငကူကကိုယ့်ပဝင်းရှင်ကိုယ့်ဆွေမျိုးကိုယ့်တငယ်ချင်းလောက်နဲ့ပဲကိုယ်ကနိုင်ရှင်နိုင်ရှင်လဲဆိုတော့ဒူတိုင်းဘသူဆိုနိုင်တတ်ပါတယ်နော်သူကလည်းကိုယ့်ကိုကနိုင်တတ်တော့အရင်ကကိုယ့်တငယ်ချင်းကိုယ့်ဆွေမျိုးသားချင်းတွေကဘာဘသူကတော့ဘာဖြစ်နေပြီဘသူကတော့အိမ်ဝင်လိုက်ပြီကားဝင်လိုက်ပြီဆိုတော့အဲ့တော့ကျွန်တော်နိုင်မိတဲ့အချိန်မှာဆိုရှယ်မီဒီယာပေါ်မှာကိုယ်နဲ့တခါမှမတိကျွမ်းတဲ့လူတွေရဲ့သတင်းတွေသူတို့ရဲ့အောင်မြင်မှုတွေနော်သူတို့အိမ်တော်ရေးတာရတာတွေအဲသူတို့ရဲ့နော်ကားဝင်လိုက်တဲ့အိမ်ဝင်လိုက်တဲ့သတင်းတွေမှာထပ်တိုးပြီးကြားနေရတော့ကျွန်တော်ပို့ပြီးတော့ compare လုပ်ပြီးဆိုတော့ဆိုရှယ်မီဒီယာကို short သုံးတာမျိုးနော်ဆိုရှယ်မီဒီယာပေါ်မှာမြင်ရသမျှကဟိုအကုန်လုံးကြီးဒါပြည့်စုံနေတာမဟုတ်ဘူးပေါ့နော်လူတွေဆိုတော့ဒါကောင်းတာပဲဆိုရှယ်မီဒီယာပေါ်မှာတင်လာပဲလေနော်အလုပ်အစဉ်ပြေတယ်အိမ်ဝင်လိုက်တယ်တင်လာတယ်အိမ်ဝင်ဖို့ဘယ်လောက်အကျွေးနဲ့ဘလို့ဝင်ထားတယ်ဆိုတော့ကိုမပြောဘူးနော်ဆိုတော့မသမီးကြီးစားဆိုလဲအစဉ်ပြေတယ်ဆိုတော့ပဲတင်လာပဲလေနော်တနေ့တနေ့ဘလို့ရံဖြစ်နေရဆိုတော့ဘယ်သူမှတင်လာမဟုတ်ဘူးလေနော်ဆိုတော့အဲ့တော့ကောင်းတာတွေပဲတင်လာဆိုတော့အဲ့ကောင်းတာတွေပဲတင်နေရပါလားဆိုတော့အတီလေးနဲ့ကြည့်ပေးရင်ကိုအစဉ်ပြေမဟုတ်လို့ရှိရင်သူတို့ဘဝတွေကအရင်ကောင်းတယ်ငါ့ဘဝကြီးကပဲဆုပ်ပြတ်နေရဆိုတော့အတွေးဝင်လာတယ်ကျွန်တော်တို့ပို့ပြီးတော့ခင်ဗျားနဲ့နိုင်ရှင်ပြတ်တယ်ပေါ့နော်သိငယ်မိတတ်တယ်နောက်တစ်ခါတော့အလုံးနဲ့လက်နဲ့မပြောင်းလို့တော့ဒါတွေက sub esteem နဲ့မြင့်တက်စီတယ်နောက်ကိုကိုကိုအသုံးချရဲဆိုတဲ့ခံစားချက်လို့လည်းရစီတယ်ပြီးတော့ခုနကသူများအကြောင်းသိမတွေးမိရောအတိအခါမနာလိုစိတ်ဖြစ်တဲ့အခါသူများအကြောင်းသိတွေးမိခြင်းကလည်းမနာလိုစိတ်ကိုဖြစ်စေတယ်နော်သူများအကြောင်းသိမတွေးမိရောဒါလေးတွေကျွန်တော်လုံဆောင်မယ်ဆိုရင်မနာလိုစိတ်ကဒါမဖြစ်ဘူးလုံးဝမဖြစ်ဘူးလို့တော့မဟုတ်ဖြစ်တော့ဖြစ်မယ်မစီမံနိုင်တယ်ပေါ့ကိုရင်ထဲမှာပဲရှိနေအောင်စီမံနိုင်တယ်ဒါကိုအပြင်ကိုထုတ်ပြီးတော့သူများကိုကိုနစ်နာအောင်ပြောပလိုက်တာတော့သဘုတ်လေးတွေပြောပလိုက်တာနော်နာမည်ဖျက်လိုက်တာထိခိုက်နေတာပျက်စီးရပျက်စီးကြောင့်ကျန်စီလိုက်တာဆိုရင်စင်တီမရောက်တော့ဘူးပေါ့နော်ဒါကတော့ပထမပိုင်းပေါ့ဒုတိယပိုင်းကတော့ကျွန်တော်တို့အာဟိုသူများကပုံမနာလို့ဖြစ်တဲ့အခါဆိုတော့ကျွန်တော်လုပ်မလဲပေါ့ဒါကတော့ကျွန်တော်ရှင်းပါတယ်နှစ်ချက်ပဲပေါ့ပထမတစ်ချက်ကတော့ဥတ္တခါတရားလေးထားစီချင်တယ်ပေါ့နော်ဟိုကိုဘလောက်ပဲကောင်းအောင်နေနေအာဟိုဟိုတိုက်ခိုက်တဲ့လူဝေဖန်တဲ့လူကရှိမှာပေါ့နော်အဲ့တော့ကိုယ်အနေနဲ့ဖျက်ပြောင်တဲ့ကိုလုံးဆရာရှိတဲ့လူကိုလုံးပေါ့သူတို့ဒီလိုမျိုးမနာလို့ဖြစ်ပြီးတော့ပြောလိုက်တဲ့စကားလေးအတွက်နဲ့ကိုလုံးအောင်မဲ့လုပ်တယ်ရက်တက်လိုက်စရာအကြောင်းရှိပေါ့နော်အဲ့တော့စိတ်ကိုတည်ငြိမ်အောင်ထားပေါ့နော်ဟိုဒုတိယတစ်ခုတော့ understanding လို့ခေါ်တဲ့နားလည်ဖို့ပေါ့ဘာလို့လူတွေကခက်ခဲနေကြတယ်နောက်သူ့ဘဝတွေအဆင်မပြေဖြစ်နေတယ်အဲ့တော့အဆင်မပြေဖြစ်နေလို့ငောက်လာပြီးတော့ဒီလိုမျိုးတွေသူပေါက်ကွဲတာပါလားဆိုတဲ့အတွေ့အကြုံထားလိုက်သူ့ဘဝမှာပြည့်မမီတော့ပေါ့နော်နောက်ပြီးတော့ကျွန်တော်ဆိုလဲဒီဘက်နောက်ပိုင်းမှာကျွန်တော်ကိုယ်တိုင်လဲဒီကာလမှာဟိုထိကြိုက်တဲ့နာမှုတွေကျွန်တော်မှလည်းအများကြီးပေါ့နော်လုံးမရှိတော့ဘူးဝင်ဝင်မရှိတော့ဘူးဆိုတော့ကျွန်တော်ခုနကပြော comparison လေးမနာလိုစိတ်တွေကျွန်တော်မှအရင်ထက်ဆန်ကိုဖြစ်နေပေါ့ဘာလို့ကျွန်တော်ဘဝနှိမ့်တော့တာပေါ့ဆိုတော့အဲ့ကြမှာကျွန်တော်တွေးမိတော့ငါအရင်တော့ကျွန်တော်အရင်ကပုံမှန်ချိန်တော့ဆိုစာအုပ်တွေထုတ်တယ်ဆိုရင်အစားအုပ်တွေဘလို့ရောင်းရတယ်တင်တဲ့နေ့ဘလို့ပြည့်တယ်အဲဒီကျွန်တော်လူတွေဘလို့များရတယ်ပေါ့နော်ဆိုတော့အဲဒီကျွန်တော် post တင်ပြီးတင်တဲ့ချိန်မှာကျွန်တော်လူမျိုးစာအုပ်ထုတ်ထားပြီးတော့အသိမရောင်းရတဲ့စာရေးစရာနော်တင်တဲ့တစ်ခု season လိုက်တယ်လူသိမလာတဲ့တင်တဲ့စရာတရားဘလို့ခံစားရမလဲဆိုတော့ကျွန်တော်တွေးမိပေါ့ကိုအောင်မြင်တော်ပဲဟိုပြချင်တယ်ပေါ့နော်ဆိုတော့အဲ့တော့ဒီကာလမှာကျွန်တော်လည်းအနှိမ့်ပိုင်းကိုရောက်သွားတော့ကျွန်တော်အဲ့ဒါလေးကိုကိုချင်းစာမိရဲ့ကောင်နောက်ပိုင်းဆိုကျွန်တော်အဲ့လိုကိုယ့်ရဲ့ achievement လေးကိုယ့်ရဲ့အောင်မြင်ပျော်ရွှင်မှုတွေကျွန်တော်မတင်တော့အဲကျွန်တော်ကောင်းတဲ့လုပ်ရက်ကလေးတွေလူတွေကိုပြန်ပြီးတော့လုပ်စီခြင်းတဲ့ဟာလေးတွေကျွန်တော်လုပ်တော့မယ်ဆိုတော့ကျွန်တော်ရဲ့ personal ethic နော်ဒါလေးကျွန်တော်ပြောင်းပြီးတော့ကျင့်သုံးတယ်ပေါ့ဒါကကျွန်တော်အများကိုနားလည်မှုထားတဲ့ကိစ္စလေးပေါ့ဆိုတော့ဒီရလေးနှစ်ခုအဲကျွန်တော်တို့ရှိတယ်ပေါ့နော်ဒါလေးတွေကိုကိုယ်အနေနဲ့လုပ်ဆောင်မယ်ဆိုရင်တော့အတိုင်းတာခုထိအဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကဒီ social media နေပဲဆက်ဆက်ပြီးတော့ပေါ့ဆရာเนาะဒီ social media မှာဆိုလို့ရှိရင်ဘာလို့လို့အဲ့လိုဒေါသကြီးနေတဲ့လူတအုပ်စုတွေရှိတယ်ပေါ့เนาะဆရာအဲအဲ့လူတွေကဟိုကြောင်လေးတွေပုံတင်နေဆိုလို့ရှိရင်ဒေါသကြီးနေလာပြီးတော့မန်နာမျိုးဒါမှမဟုတ်လို့ရှိရင်ဟင်းချက်နေတာမျိုးတွေတင်တာမျိုးဆိုလို့ရှိရင်ဒေါသကြီးနေနာမန်နာမျိုးတွေရှိတယ်ပေါ့เนาะအဲ့ဒီလိုမျိုးဖြစ်လာတဲ့လူတစုကကြတော့အခုလက်ရှိဖြစ်ပေါ်နေတဲ့ဒီခက်ခဲနေတယ်ပေါ့เนาะနိုင်ငံရေးအခြေအနေနဲ့သက်ဆိုင်မှုရှိလာပေါ့ဒါကြောင့်ဒါမှမဟုတ်လဲဘာကြောင့်ဖြစ်တာလဲဆိုတဲ့ဟာကိုစိတ်တဘောတရားနဲ့ပတ်သက်ပြီးတော့လေးဆွေးနွေးပြပါအောင်ဆရာဟုတ်ဟုတ်အဲ့ဒါကလက်ရှိနိုင်ငံရေးအခြေအနေနဲ့ဆိုင်လာဆို
ဆိုရင်တော့ဒီကာလနောက်ပိုင်းကျမှပုံများလာလားပုံနည်းလာလားဒါတွေကတော့ကျွန်တော်သူပြေသနာလုပ်ထားတော့လေယတိပြန်ကြည့်ပြောဖို့တော့ခက်တယ်ပေါ့နော်သို့တော်လည်းဟိုပိုတော့ခက်စိတ်စိတ်ကျွန်တော်ပတ်စံတော့အရာတော့ခက်ပို့ပြီးတော့တွေ့လာရတယ်လို့ကျွန်တော်မြင်နေပေါ့နော်အဲ့ဒီပြင်ကျွန်တော်တို့ငွေတွေကလည်းဒီပြဿနာရှိတယ်ပေါ့နော်အဲ့တော့အဓိကအကြောင်းချက်ကတော့ကျွန်တော်ဘာလဲလို့မေးရင်တော့ပထမတစ်ချက်ကတော့ကျွန်တော်နိုင်ငံကအခုဒီစစ်အာဏာသိမ်းလိုက်မှတော့ဒုက္ခရောက်သွားတာမဟုတ်ဘူးပေါ့အရင်တည်းကလည်းကျွန်တော်နိုင်ငံတိုးတက်တဲ့အစစအရာဆင်ပြေနေတဲ့နိုင်ငံမဟုတ်ဘူးပေါ့နော်တိတ်တူကမှကြက်တဲမှုပေါ့မီးဆိုတာဘယ်အစိုးရခက်ကမှမလာခဲ့တဲ့ကိစ္စပဲနော်သမီးတွေကအများကြီးပြတ်တယ်နော်နေတူဆင်ဟိုမိုးနေရနေမိုးချုပ်နော်တော့လော်သွားတဲ့ကိစ္စရက်တွေဘုံလုံးမှာစိတ်ကြက်တဲစရာတွေကြီးပဲပေါ့နော်ဒါလူနေစုလောက်ပဲဟိုစီးပွားရေးအဆင်ပြေတယ်ကိုယ်ပိုင်ကားနဲ့သွားလို့ရတယ်အဲ့လိုလူနေစုလောက်ပဲအဆင်ပြေတာပေါ့နော်ပုံမှန်လူတွေကတော့ဘက်စကာတိုးစီးရမယ်ဟုတ်တယ်မလားနော်ဆိုတော့ဟိုမတခုအကူအညီလိုလို့ပဲဆိုရရုံးဌာနသွားပြီးအကူအညီတောင်းလို့ရတယ်မရဘူးနော်ဆိုတော့နေတဲ့သူကမှကြက်တဲမှုတွေဖြစ်တော့ခုနကျွန်တော်ရှေ့မှာလည်းပြောခဲ့တယ် dissatisfaction နော်ကိုယ့်ဘဝနဲ့ပတ်သက်လို့မကျေနပ်ဘူးမကျေနပ်စရာတွေကများတယ်များနေတော့ကျွန်တော်တို့ဘယ်မှာသွားဖောက်ပွဲရမှမသိအဲ့ဒီကိစ္စတွေမအိမ်မှာဆိုလဲကိုယ်အဆင်ပြေ၊ရုံးမှာဆိုလဲအဆင်ပြေ၊လမ်းမှာဆိုလဲအဆင်ပြေ။အဲ့တော့အဲ့မှာကျွန်တော်ဖောက်ထုတ်ပြလို့ရတဲ့နေရာဆိုလို့ကျွန်တော်တို့တနေရာပဲရှိတယ်။အဲ့ဒါပါလဲဆိုတော့ social media ပေါ့နော်။ social media ကိုလွတ်လွတ်လပ်လပ်ဟိုကျွန်တော်တို့ပြောလို့ရတယ်။ပြီးတော့အဲ့မှာမှခုနလိုပေါ့ဘာမှတောင်းဝန်ခံစရာလည်းမလိုဘူးပေါ့နော်။ social media ရဲ့သဘောသဘာဝကြတော့နော်။အဲ့တော့အကောင့်ဆိုလဲကိုယ်မင်းလည်းမသိအောင်နော်။နောက်ဆုံးကိုယ်ဘာလို့ပြောထားကိုယ်နဲ့ယုံကြည်နေဖွင့်ထားတဲ့အကောင့်ဆိုတော့ဘယ်သူမှကိုယ်ဘာမှလာလို့မပြောင်းပြန်ဆဲတာအဖြစ်ပေါ့လေနော်။ဆိုတော့လုတ်ချင်ရင်လုတ်လို့ရတဲ့ဟိုအခြေအနေကြီးတို့ပြောလို့လည်းရနေပေါ့နော်ဆိုတော့ manage လို့မန်းလို့ရဥပမာကျွန်တော်တို့ညီမနဲ့ကျွန်တော်နဲ့အခုတွေ့တယ်ဆိုရင်ညီမရဲ့ဖွင့်စားဆိုင်မှုနော်ပုံပန်းတွင်ပြင်ကိုကျွန်တော်စိတ်ထဲမှာမတက်ဘူးဆိုရင်တော့ကျွန်တော်ပြောဖို့တော်တော်ခက်ပေါ့ဆိုတော့မျက်နှာချင်းဆိုင်ဖြစ်တယ်လေနော်ဒါပေမဲ့ညီမတက်ပုံအောင်မှာကျွန်တော် comment ဝင်ပေးဖို့ကြောင့်အရန်လွယ်ပေါ့ဆိုတော့ကျွန်တော်မှန်းလည်းမသိညီမအနေနဲ့ပေါ့နော်ဆိုတော့ identity လည်းဖြောက်ထားလို့ရဆိုတော့အဲ့လိုမျိုးတွေလုတ်လို့ကလွင်နေတဲ့ခါကျတော့ပို့ပြီးတော့ဒီမှာဖောက်ထုတ်လာကြတယ်လို့ကျွန်တော်တို့အထင်နဲ့ပေါ့နော်အဲ့မှာမှာတစ်ဖက်ကလည်းကျွန်တော်တို့ဒီမှာနိုင်ငံကဟိုခုန်ပြန်ကျော်လွှားလိုက်တဲ့နိုင်ငံလို့ပြောလို့ရတယ်ပေါ့ဆိုတော့ကပညာရေးမှာလည်းဒီလိုမျိုး ethics နဲ့ပတ်သက်တဲ့အပိုင်းတွေနော် privacy နဲ့ပတ်သက်တဲ့အပိုင်းတွေ rights တို့ခေါ်တဲ့လူတွေရဲ့အခွင့်အရေးလူရပိုင်ခွင့်နဲ့ပတ်သက်တဲ့အပိုင်းဘာမှမသိထားဘူးလေကျွန်တော်တို့ပညာရေးမှာပြန်ကြည့်လိုက်နော်အဲ့မသိထားပေမဲ့ကျွန်တော်တို့လက်ထဲ automatic ဘာကြီးကရောက်လာလဲဆိုတော့ smartphone တွေကရောက်လာတယ်ဒီ internet ဆိုတာကြီးကရောက်လာဆိုတော့ရှေ့ကတခြားသောနိုင်ငံတွေမှာအဆင့်ဆင့်နော်ဟိုဖုန်းတွေပေါ်လာတယ်နောက်ပြီးတော့မှ internet ဆက်ပြီးအဆင့်ဆင့်ခက်ကတပြေးပြေးတူတူတူတွက်လာပြီးတော့ education ကလည်းဒါတွေကို education system မှာလည်းဒါတွေသင်ပေးထားနော်သင်ပေးထားတော့တို့မှလည်းမရှိဘူးလို့တော့မဟုတ်ပါဘူးလူဆိုတာဘယ်မှာမရှိဘူးတော့ရှိတယ်ဒါပေမဲ့တို့ကတော့အတိုင်းအတာတစ်ခုအားဖြင့်ပေါ့နော် education system မှာလည်းဒါတွေသင်ပေးထား rights တွေကိုနားလဲ ethics တွေနားလဲ privacy ဆိုတာနားလဲတယ်နော် body shaming မလုပ်ပါဘူးဆိုတော့တို့ culture မှာရှိတယ်နော်ဒါတို့ကဒီလိုအားပါတယ်အဲ့ဒီပြင်ခုနလိုမျိုးကျွန်တော်တို့ဟုတ်ပါပေါ့ဘဝတွေကလည်းကျွန်တော်တို့နိုင်ငံတန်းဆိုင်အစင်းနဲ့နဲ့ပြည်ပြီးဟဲ့ပေါ့လေနော်ပြည်နေသေးတော့လက်နဲ့တော်တက်ပါတယ်ပေါ့ကျွန်တော်တို့စီမှာကျတော့ဘဝတွေကလည်းစနစ်ပြေဘူးခုနကပညာရေးစနစ်ကနေလည်းဘာမှကျွန်တော်တို့မပြင်ဆင်ပေးလိုက်ပဲနဲ့လက်ထဲကဒီ smartphone တွေရောက်လာတယ်အဲ့ smartphone တွေကလည်းပြောချင်ရပြောဆိုချင်ရဆိုခုနကလည်းအစိုးမြင်တဲ့ဒေါသထွက်တဲ့လူအုပ်တယ်မဟုတ်ဘူး sexual link နဲ့ပတ်သက်တယ်နော်စိတ်ပိုင်းလိင်ပိုင်းဆိုင်နဲ့ပတ်သက်တဲ့ sexual harassment ဆိုင်တဲ့ comments တွေကိုကျွန်တော်မမြင်ချင်မှအဆုံးပဲလေနော်ဆိုတော့ပြောချင်ဆိုချင်တယ်မှာကြားစရာမရှိဘူးဆိုတော့အဲ့ဒါတွေကိုပါးစပ်ကနေတာပြောဝင်ရမှာဆိုပြောရင်လားပြောထွက်လားနော်ဆိုရင်ပြောရမှာပြောထုတ်မှာပေါ့ဟို identity လည်းမရှိတဲ့အဲ့ဒါပြောပြလို့လက်လက်လက်ပြောလို့ဆိုပြရပေါ့နော်ဆိုတော့ဒီလိုအခြေအနေရှိကြတယ်ရှိကြတော့ social media ကတပြေးပြေး toxic ဖြစ်လာတယ်လို့လည်းပြောလို့ရတယ်ပေါ့လေနော်ဆိုတော့ဒီလိုအခြေအနေမျိုးတော့ကတော့လုံးဝပြတ်ပြောက်သွားဖို့တော့ကျွန်တော်မဖြစ်နိုင်ဘူးသို့တော်လည်းကိုယ့်ဘဝနဲ့ပတ်သက်လို့ဟိုအခြေအနေနဲ့တက်မှုတွေပို့ပြီးတော့ရလာမယ်နောက်ခုနလိုပင်ညာရေးစနစ်ကနေတခြားပြင်ဆင်ပေးလိုက်တဲ့နော်ဒါတွေကမလုပ်တဲ့မလုပ်ခဲ့တဲ့အရာတွေဆိုတော့ပို့ပြီးတော့မှတိလာတဲ့နိုင်ငံသားတွေများလာရင်တော့လည်းဒီပြဿနာတိုင်းတာတူတူရော့သွားမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဆရာအာဒီစီဇန်ရဲ့နောက်ဆုံးမိကွန်းတစ်ခုအနေနဲ့ကျတော့ဘာသာတရားကိုးကွယ်မှုနဲ့အိတ်စိတ်ကြမ်းမာရေးနဲ့ရောဆက်ဆက်မှုရှိသလားဆရာဟုတ်ဟုတ်ကဲ့ဟိုဒီကာလမှာကတော့ကျွန်တော်တို့ဗုဒ္ဓဘာသာဝင်လည်းဖြစ်တယ်။နောက်ကျွန်တော်ဗမာနိုင်ငံမှာလည်းဗုဒ္ဓဘာသာဝင်အများစုရှိတာပေါ့။ရှိတော့ဗုဒ္ဓဘာသာနဲ့ပဲကျွန်တော်တည့်ပြောရရင်တော့တော်တော်များများကတော့ဟိုအသိဘာသာယုံကြည်တော်တော်များများဆိုတာဆိုရှယ်မီဒီယာပေါ်ကလူတွေပေါ့နော်။ဘာသာတရားအပေါ်မှာမိကွန်းတွေထုတ်လာတယ်ပေါ့။နားလဲမိကွန်းထုတ်မယ်ဆိုလည်းထုတ်စရာတွေကအများကြီးပေါ့။ဒါတွေတော့ကျွန်တော်တို့အသေးစိတ်မပြောတော့ဘူးပေါ့။ကျွန်တော်ထင်ရှားတဲ့ဘာသာရေးကောင်းဆောင်တွေကအစအာဓမ္မဘက်မှာယက်တည်ပြီးတော့နေနေကြတာမြင်တဲ့အခါမှာကိုယ်ကွယ်ယုံကြည်တဲ့ဘာသာတရားအပေါ်မှာမိကွန်းပြန်ထုတ်လာကြတယ်။အရင်တော့တက်ဝင်ယုံကြည်မှုမရှိဘူးပေါ့နော်။ဒါတွေကျွန်တော်တွေ့လာရတယ်ပေါ့နော်။အဲ့တော့တစ်ဖက်ကလည်းကျွန်တော်တို့ဒီဘာသာတရားကိုတက်ဝင်ယုံကြည်ခြင်းကအခုလိုခက်ခဲတဲ့ကာလမျိုးမှာကိုယ့်ရဲ့စိတ်ခွန်အားကိုပို့ပြီးတော့မပေးနိုင်လေဆိုတော့အချက်လေးရှိတယ်ပေါ့နော်ဆိုတော့အဲ့လိုပြောလိုက်လို့ကျွန်တော်တို့ဘာသာကိုယ်ပယ်မှာစိတ်ခွန်အားရလာဒီလိုနဲ့မဟုတ်ပါဘူးဘာသာမဲ့နေမှာလည်းတခြားသောနည်းလမ်းတွေ
တို့စိတ်ကကြက်ခိုင်မှုအတွက်ကိုအထောက်အပံ့ဖြစ်တဲ့ဟာတွေလည်းရှိပါတယ်နော်ဒါပေမဲ့ဘာသာတရားကိုပွင့်ခြင်းကလည်းကျွန်တော်တို့မောင်မိုက်နေတဲ့ကာလကြီးပေါ့အခုလိုကာလမျိုးကြီးတော့မောင်မိုက်နေတယ်ပေါ့နော်အတူတူပြဘာသာရေးတွေပေါ်လာတာကိုကနံပါတ်1အကြောက်တရားကြောက်ပေါ့နော်ဘိုးအရင်ကကြောက်စရာတွေအများကြီးရှိတယ်နော်အဲ့တော့ကြောက်တရားတွေကလည်းကာကွယ်ပေးဖို့တော့ဘာသာတရားကိုကူကွယ်နောက်တစ်ခုကကျွန်တော်တို့သိမှုတွေအားနည်းတယ်ပေါ့နော်သိပ္ပံပညာကိုနားမလည်တော့ငလျင်လှုပ်တာဆိုလဲဒါအဲဘယ်နှမင်းကြီးကဘလို့စိတ်ဆိုးလို့ပေါ့တကယ်တော့ငလျင်လုတ်တယ်ဆိုတာဘာမှမဆိုင်ဘူးသိပ္ပံနီးမတိရတာဒီလိုထင်ခဲ့တာပေါ့နော်နောက်တစ်ခုကအခွင့်အလမ်းတွေနေတော့ဟိုကြိုးစားဖို့အတွက်ကကိုယ့်ကိုမယုံကြည်တဲ့အခါမှာမယုံဟိုဘေးမမြင်ရတဲ့အခါအကူအညီတစ်ခုယူပါပေါ့နော်အဲဒီမှာဘာမှနိုင်ငံမှာဆိုတော့ net တွေရဲ့အကူအညီကန်ကောင်းဖို့အတွက်ဘိုးတော်အောင်ရှောက်ဆိုတော့ဘာလို့ဆိုကို့ဘွားကြီးကရှေ့သွားတဲ့အခါမှာခက်ခဲတာခက်ခဲဒီလိုအကူအညီတွေရရင်စိတ်လုံးကြုံမှုရတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့နိုင်ငံရဲ့အနေနဲ့နေထားဆိုတဲ့ဒီလိုပဲနေတဲ့သူကအကြောက်တရားတွေနဲ့ဟိုဖြတ်တန်းနေရတယ်ပေါ့နော်အနာဂတ်ကြီးကလည်းမောင်းမိုက်တယ်လုံလုံသမားကြိုးစားသမားငါကြိုးစားရင်ငါရမယ်ဆိုတာမျိုးယုံကြည်လို့ရတဲ့အခြေအနေမျိုးမှမရှိတော့ဒီလိုမျိုးတွေဖြစ်လာတဲ့အခါဘာသာတရားကိုယ်ပဲမှုရတယ်အထိုက်တရားကိုယ့်ရဲ့စိတ်ပိုင်းဆိုင်အောင်ထောက်ကူပြုလာတယ်ဒီကတော့ hope လို့ခေါ်တဲ့ညှောလင့်ချက်ပေါ့နော်အဲ့တော့ကိုယ်ဓာတ်ရီလုံနေတဲ့အတွက်ဥမာကိုယ်ကဒီလိုပဋိစိတ်တဲ့အတွက်အကကွယ်ရမှာပဲအလုံဆုံးမှုရမှာပဲဘယ်သူကလာပြီးမှလည်းမပြီးဘူးလဲဆိုတော့ logically အရာတော့ဖြေဆိုစရာမရှိဘူးပေါ့နော်ဆိုတော့ဒါတွေရွတ်ဖတ်လို့ပေါ့နော်ဘယ်သူမှဘာလို့မသိကြတော့မယ့်သူ့အနေနဲ့စိတ်လုံးချုပ်မှုလေးအခုရတယ်ငါအနေနဲ့ဒီခက်ခဲရောအကျော်ဖြတ်နိုင်ပါပဲဆိုတော့ပျော်လင့်ချက်ပို့တော့ပေးနိုင်တယ်ပေါ့လေနော်အဲ့တော့အဓိကတော့ဘာသာတရားကိုယ်ခွင်မှမကိုယ်ခွင်မှမဟုတ်ပါဘူးကိုယ်ခွင်မယ်ဆိုလို့ရှိရင်လည်းခုနပြောတဲ့ hope လို့ခေါ်တဲ့မျောလင့်ချက်ကိုတော့ပေးတယ်ပေါ့တစ်ဖက်ကလည်းစိုးကျူးအနေနဲ့ငါတို့ဘာသာမှမမှန်နဲ့ငါတို့ဘာသာပဲကောင်းတယ်နော်အဲ့မှာအစွန်းရနေရောက်လာတဲ့အုပ်စုတွေဖွဲ့တယ်နော်ပြီးတော့တော့မှအဲ့လိုပေါ့ငါတို့ပဲမှန်တယ်ဆိုပြီးတော့တစ်ဖက်ကနှိမ့်ချစော်ကားတယ်ဒါတွေကကျွန်တော်တို့ကောင်းတဲ့လုပ်ရည်တွေတော့မဟုတ်ဘူးပေါ့ဒါကျွန်တော်ရှေ့ဆက်မဲ့နိုင်ငံမှာနိုင်ငံအသက်မှာလည်းတော့နေတယောက်ချစ်ချစ်ခင်ခင်နေကြဖို့လိုအပ်တယ်ဆိုတော့ဒါတွေရောလည်းအဆုံးရောက်သွားရင်လည်းမကောင်းဘူးနော်တစ်ဖက်ကကြတော့လေကိုပဆိုင်ရပါတာတရားကိုတတ်ဝင်ယုံကြည်ပြီးတော့မှနေထိုင်မယ်ဆိုရင်ဒီလိုခက်ခဲတဲ့အနာဂတ်ကိုကြောက်ဖြစ်တဲ့နေရာမှာတိုက်တာသူတိစိတ်ပိုင်းဆိုင်အောင်ထောက်ကူပေးနိုင်မယ်လို့ပြောပါတော့ဟုတ်ကဲ့ပါဆရာအခုလိုမျိုးဒီဆိုရှယ်မီဒီယာမှာလက်ရှိမှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုအခုလိုမျိုးဆွေးနွေးပေးသွားရတဲ့အတွက်ကျေးဇူးများတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့စိတ်နဲ့ပတ်သက်တဲ့အကျန်းမာရေးအကြောင်းတွေအကုန်လုံးကိုဒေါက်တာဖြိုးတီဟာနဲ့အတူဆွေးနွေးတင်ဆက်သွားတာပါကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်